Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့အားလုံးသိရတိုင်းပဲဒီ People Tracker Queen ကိုပိတ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော်တော်လေးဂရက်ရိုက်နေဖြစ်နေတာပေါ့နော်အဲ့တော့ဒီ People Tracker Queen နဲ့ပတ်သက်ပြီးတော့ဒီ Discuss ထားတဲ့သတင်းလေးတွေကိုကျွန်တော်ကပြန်ပြီးတော့တင်ဆက်မှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီသတင်းလေးတစ်ပုဒ်ကိုအရင်စကြည့်လိုက်အောင်နော်ရခိုင်ပြည်မှာတကြောပြန်တိုက်ပွဲပြင်းထန်လာတာကြောင့်လူပေါင်း 36,000 ဝန်းကျင်နေရဲဆုံးခွာထွက်ပြေးနေရတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံလုံးဆိုင်ရာလူသားချင်းစာနာမှုပူးပေါင်းဆောင်ရွက်ရေးယုံ UN OCHA မြန်မာရဲ့ထုတ်ပြန်ချက်အရသိရပါတယ်ဘူတီတောင်နဲ့မောင်တော်မြို့နယ်တွေဘက်မှာလည်းအရခတ်တတော်နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေကြောင့်ရိုဟင်ညာတွေတိဆုံးခဲ့ပါသေးတယ်စစ်တွေမျိုးကိုလည်းအရခတက်တော်ကပိတ်ဆို့ထားပြီးမြို့ခံတွေစားဝတ်နေရေးကြက်တဲနေကြတယ်လို့သိရပါတယ်ရှင်။ကဲဒါကတော့ရခိုင်ပြည်သတင်းလေးပေါ့နော်။ရခိုင်ပြည်မှာတော့အများတန်းတိုက်ပွဲတော့ဖြစ်နေတယ်ပေါ့နော်။ဟုတ်ပြီနောက်ထပ်တပုတ်ကျွန်တော်ချက်ကြည့်လိုက်အောင်နော်။ပါပါရှင်။အမှတ်44ချိန်မြန်တက်မဌာနချုပ်ရဲ့တက်မမှုရာတို့ဟာအာနာသိမ့်ပြီးခဲ့တဲ့ကာလတွေတွင်မှာ6ရောက်မြောက်ထိပြောင်းလဲခဲ့ပါတယ်။အာနာသိမ့်ပြီးခါကြကတက်မ44ရဲ့တက်မမှုဟာဘုံမှုချုပ်မင်းမင်းဆို DSA 38ဖြစ်ပါတယ်။အဲ့ဒီနှစ်ဩဂုတ်လမှာပဲဘုံမှုချုပ်တင်မိုးနိုင်နဲ့ပြောင်းလဲခန့်အပ်ခဲ့ပါတယ်။2022ခုနှစ်အောက်တိုဘာလမှာတော့ဘုံမှုချုပ်ဝင်းနောင်ဆိုးနဲ့စားထိုးခန့်အပ်ခဲ့ပါတယ်။စစ်စင်ရေးမှာအခြေအနေမကောင်းတာကြောင့်2024ခုနှစ်ဇန်နဝါရီလမှာ KNU တပ်မ9နယ်မြေတဲကဖာပုံပြူဟာမှုဖြစ်တဲ့ဘုံမှုကြီးအင်းမင်းနောင်ကိုအစားထိုးခန့်အပ်ပြန်ပါတယ်။ဘုံမှုကြီးအင်းမင်းနောင်ဟာဖာပုံဘက်မှာတိုက်ပွဲအခြေအနေတွေပြင်းထန်နေတာကြောင့်ဖာပုံကနေတိုင်းစစ်ဌာနချုပ်ရှိရာမော်လမြိုင်ကိုရဟတ်ရင်နဲ့လိုက်ပါခဲ့ရတာပါ။တော်လရဲ့အင်အားစုတွေကကော့ဂရိတ်တင်ငဲညီနောင်လမ်းကြောင်းကိုထိန်းချုပ်ထားတဲ့အတွက်တင်ငဲညီနောင်ကိုရဟတ်ရင်နဲ့အလားမှာရဟတ်ရင်ပြတ်ကျခဲ့တာပါ။ဒါကြောင့်ကြိုင်းစိတ်ကြီးဘက်မှာစစ်စင်ရေးတာဝန်ထမ်းဆောင်နေတဲ့စကကဆက်သုံးဟာဒူးစကကမှုဘုံမှုကြီးစိုးမင်းထက်ကိုဖေဖော်ဝါရီလ10ရက်နေ့မှာချက်ချင်းအစားထိုးခန့်အပ်ခဲ့ပါတယ်။အကြာသေးဘူးနော်။အေဗီလာ10ရက်နေ့မှာတော့မြောက်ဒီမြို့မှာရှိတဲ့ခလာရ225ကနေစုတ်ခွာထွက်ပြေးခဲ့ရတဲ့တမ44တမမှုကိုတော်လရေးအင်အားစုတွေကမြဝတီမြို့ကနေယာယီစုတ်ခွာသွားလို့စီရင်ချင်နေငြိမ်သက်နေတဲ့အပေါ်တက်လော်ဘီတွေကစစ်သူကြီးတပ်ဖွဲ့ဝိုင်းဝန်းချီကျူးခဲ့ကြပါသေးတယ်။ချီကျူးတာကိုမခံနိုင်တာပဲလားတက်ချုပ်ကြီးကအချစ်လွန်တာပဲလားသိချာမသိပေမဲ့ဘုံမှုကြီးစုံမင်းထက်ဟာဘုံမှုချုပ်အပွင့်မတင်ခင်ပါပဲ။နော်စကားပြတာတော်တော်ကောင်းတယ်နော်။တစ်ချက်ပြန်တော့ကြာ။ချင်နေငြိမ်သက်နေတဲ့အပေါ်တက်လော်ဘီတွေကစစ်သူကြီးတပ်ဖွဲ့ဝိုင်းဝန်းချီကျူးခဲ့ကြပါသေးတယ်။ချီကျူးတာကိုမခံနိုင်တာပဲလား။တက်ချုပ်ကြီးကအချစ်လွန်တာပဲလားသိချာမသိပေမဲ့ဘုံမှုကြီးစုံမင်းထက်ဟာဘုံမှုချုပ်အပွင့်မတင်ခင်ပါပဲအနာပေးခံလိုက်ရပါတယ်။သူ့နေရာကိုတက်မမှုအသည့်ဖြစ်ဘုံမှုကြီးညီဦး DSA 41ကိုခန့်အပ်ထားတယ်လို့သိရှိရပါတယ်။စုပေးတာနောက်ကျပေမဲ့ဒဏ်ပေးတာစောတဲ့မြမတက်ပရောအတွက်ကဲနော်စုပေးတာနောက်ကျတဲ့အစ်စင်မဟုတ်ဘူးဆိုတာကိုပတ်သက်ပူတဲ့သူအားလုံးအသိပဲဖြစ်ပါတယ်ရှင်။ကဲနော်စုပေးတာနောက်ကျပြီမယ်ဒံပေးတာစောတဲ့စစ်ကောင်စီပေါ့နော်အဲ့တော့ဒီတယောက်ကပေါ့နော်ဒီတမမှုကတေသွားတာလို့လို့ဘယ်သွားတာလို့လို့ထွက်ပြေးသွားတယ်လို့သတင်းတွေကြားနေတာပေါ့နော်ဒါပေမဲ့အခုတော့သူတို့လုံးဝလူပြောင်းလိုက်ပါပြီနော်ဟုတ်ပြီကျွန်တော်တို့အခုရပ်ပိုင်းမှာတော်တော်လေး hop နေတယ်ပေါ့နော်ဒီ people ထွက်ခွာခင်းနဲ့ပတ်သက်ပြီးတော့တင်ထားတယ်မြန်မာနိုင်ငံကသတင်းတွေကိုတစ်ချက်ကြည့်လိုက်အောင်နော်ဒီမှာစစ်ကောင်စီပြေးလိုက်တဲ့မျိုးသားပြပထွက်အလုတ်လုတ်ကန်ခွင့်နဲ့တိတိတိအချက်လက်များဆိုရင်မှသူတို့တင်ထားတာရှိရပါတော့။အဲ့တော့အဲ့ဒါဘာတွေလဲဆိုတော့ဒီမှာဘသူတွေအကျုံးဝင်မလဲပေါ့နော်။ဒီရဲ့ဒီပြပထွက်ကောင်ကလည်းပိတ်ပင်မှုမှာဘသူတွေအကျုံးဝင်မလဲဆိုတော့ MOU အလုတ်သမားများတဲ့အမျိုးသားများတဲ့နော်။ PG passport ကိုင်ဆောင်တော့ agency နဲ့ချိတ်ဆက်ပြီးအလုတ်ခေါ်ဆောင်နိုင်ငံခြားထွက်အလုတ်လုပ်မိသူအမျိုးသားများပေါ့နော်။အဲ့တော့ဒါတွေပါပဲပေါ့နော်။တင်မောသားတွေကအကျုံးဝင်လားဆိုတော့အကျုံးဝင်မှုရှိမှရှိမသိသေးဘူးပေါ့နော်။ဘယ်တော့ပြပောက်ကိုပြန်ထွက်ခင်ပြုမလဲဆိုတော့လည်းမသိသေးဘူးเนาะဘယ်တော့ပြန်ပြီးတော့ဒီဥစ္စာပြန်ဖြေမလဲတော့မသိသေးဘူးเนาะနောက်ထပ်တစ်ခုကကျတော့နိုင်ငံခြားတော့အားလုံးစီစဉ်ပြီးပြပောက်ထွက်လို့ရနိုင်မလားတဲ့အဲ့လိုမျိုးစီစဉ်ထားတဲ့လူတွေအတွက်ပေါ့เนาะဒီမှာဖြေထားတာ2024မေတရက်နေ့မတိုင်မီစစ်ကောင်စီအလုပ်သမားဝန်ကြီးဌာနထံအလုပ်ခေါ်စာတင်ပြထားသူများတယ်မေလတရက်နေ့မတိုင်ခင်မှာပြထားတင်ပြထားတဲ့လူတွေပေါ့เนาะအလုပ်ခေါ်စာကိုစစ်ဆေးအတီးပြူပြီးထွက်ခွာခွင့်အတီးပြူချက်ရထားသူများထွက်ခွာခွင့်ရနိုင်သည်တဲ့2024မေ1နောက်ပိုင်းအလုပ်ခေါ်စာဖြင့် people travel လို့ရစီစဉ်သည့်အမျိုးသားများထွက်ခွာခွင့်ကတ်သက်ခံရနိုင်သည်တဲ့အဲ့တော့အရင်ကတော့မသေချာသေးဘူးเนาะကတ်သက်ခံရနိုင်တယ်လို့ပြောထားတယ်ပေါ့เนาะနောက်တစ်ပုဒ်မှာကျတော့ PG passport အမျိုးသားကင်ထားသည့် people travel ကိုရှိပါသလားတဲ့ PG ကိုတဲ့နိုင်ငံခြားထွက်အလုပ်ကင်ရန်အတွက်သထုတ်ပေးထားရတဲ့ယခုပြိပမှုကြောင့် people travel ကိုရန်ခက်ခဲနိုင်သည်တဲ့အဲ PG passport တွေခက်ထွက်ဖို့ခက်ခဲပြီဆိုတဲ့အကြောင်းလေးဖြစ်ပါတယ်နော်
PB passport kain hati PB passport kan kunci badilah PB apa awen cah passport musa mian kopi pinjam macam ni hati bahar eh PB ni ngan mian eh PJ PB musa kau jaga macam si bahar eh oh ni mabuk mabuk kau ramu no PB tu alolol pun belum nilai si nilai eh PB tu alai tu cawat ye tu kau belum lulusan itu nilai si dia tu tu passport tetan tu je ni sekarang si mab PB mab PJ tu piang piang ni dia dah teri tahu macam halibu no ni mana temi tahu apa no kau mana eh ni PB tu kau guna petak belo le jono ye กูซีบ่เนาะเปียวทาได้ตะเดเลอฉะลอกตอมมานาท่องจิแล้วเนาะตีปะโกเด้ญูตาดิอลุลุกไก่กวนไปไล่บีเด้ฮอดดีอ่ะชินชินจ้อยปี่ทวินมามัตยาสิมุทันอุบเรโกอะเต็นปะทันบีรอตุอานาตีญะยิอะตั่วตีดูตีทาดิเยแลเพ็งตะเน้มุอะซีเซ็นเบ้ถ้าจังมุโลสิมุทันอุบเรโกอะตั่วต้วินบีรอตีดูตีดูจินไปไต่ไคนะ ရှင်းပါတယ်ကျွန်တော်တို့အစရပြောနေတဲ့ဟာကြီးဟုတ်တယ်မလားမဲလိုက်ခိုင်းတယ်စစ်ထဲလိုက်မယ်တင်တန်းလေးမပြစ်စလောက်ပေးမယ်ပြီးလို့ရှိရင်ရှစ်တန်းပို့မယ်ရှစ်တန်းမှာပီဒီရဲ့နေနဲ့တွေ့ပြီးတော့ပေးသိခိုင်းမယ်အဲ့တော့ပါတယ်ပြီးသူပြီးသူချင်းပေးတတ်တယ်ပွဲပဲဒါဟိုဘောမကြီးကဘူးမတိဘာမတိရှောက်လိန်နေတဲ့တကယ်တကယ်ကြာကြာရောထိုင်းတလာချင်တို့တဲ့ဘောမကြီးကဘာဖြစ်လို့လဲပြီးတော့စစ
လည်းမတရားမှန်တိတယ်။နော်အခုထပ်ပြီးတော့ထပ်ရုံမှာတော့ဗာလဲဆိုတော့ပြည်တွင်းမှာငတ်ပြတ်ပြီးတော့နေလို့မရလို့ဒီပတ်ထွက်ပြီးတော့ကျွန်ခံဝင့်အောင်မှပိတ်လိုက်တာပဲ။ဟုတ်တယ်မလား။ကျွန်တော်တို့ကျွန်တော်အပါဝင်အားလုံးကဒီပတ်ထွက်ရင်ကျွန်တော်နိုင်ငံအများစုကမလုပ်တယ်။သူများနိုင်ငံမှာတော့အလုပ်လုပ်ကြတာပဲ။ဟုတ်တယ်မလား။သူတို့ပြောသလိုကျွန်သွားခံရတာပဲ။ကို့ဝင်းရေးအတွက်ပြည်တွင်းမှာလောက်ကင်စားတော့လို့တော့မရတော့ဘူး။အခုဆိုပို့ဆိုးတယ်သူတို့မတရားတဲ့ဥပဒေတွေအမိတ်တွေညဘက်လဲသွားခြင်းနဲ့သွားလာခြင်းနဲ့လာလို့မရခရီးတွေသွားခြင်းနဲ့သွားလို့မရတဲ့ကွာနော်ကုံစင်းနှုံနေရအဆက်မတန်တဲ့နော်အာနာမသိနေရ3000ကျော်စံတိုက်အာနာသိပြီ3000ကျော်အဲ့တော့နော်ဘောမတွေတိထားဖို့လိုတယ်နော်အခုပြဿနာတွေအားလုံးကနော်ဒီအားလုံးခံစားတာနော်တိုင်းပြည်ကပျက်စီးစုပ်ပြတ်တဲ့ဘဝရောက်နေဒါကိုထပ်ပြီးတော့နော်ပြည်သူလည်းပင်တက်နင်းတာအဲ့တော့ဒီပတ်ထွက်ပြီးတော့အလုတ်လုတ်ပိုင်ခွင့်ကိုအမျိုးသားတွေထွက်ပြီးလုတ်ပိုင်ခွင့်မရှိတော့ဘူးဆိုတော့အမိတ်ကိုမင်းအောင်နိုင်ကထုတ်ပြန်လိုက်တယ်အဲ့တော့ကျွန်တော်တို့အမြဲပြောနေတာအဲ့ဒါပဲကျွန်တော်တို့တော်လှန်နေတယ်ဆိုတာကကျွန်တော်တို့လူတစုကိုတော်လှန်တာမဟုတ်ဘူးမင်းအောင်နိုင်ကိုတော်လှန်တာမဟုတ်ဘူးเนาะဒီမတရားတဲ့စနစ်ကြီးရှိနေတဲ့မြတ်တော့မင်းအောင်နိုင်ပြုတ်သွားတဲ့နောက်ထပ်ကောင်တွေတက်လာမှာပဲလာမှာပဲဟုတ်တယ်အဲ့တော့ဒါကိုကျွန်တော်တို့ဒီစနစ်ကိုရအောင်တော်လှန်နေတာเนาะဒီစနစ်ကျွန်တော်တို့တော်လှန်ရင်အောင်မြင်သွားမယ်ဘသူတွေနှစ်နာတော်လှန်ရင်အောင်မြင်သွားရင်ဘသူတွေနှစ်နာမှာလဲဘသူမှနှစ်မနာဘူးမင်းအောင်လိုက်အပါဝင်စစ်ဘိုလ်ချုပ်ခေါင်းဆောင်ပိုင်းလက်ဆယ်ချောင်းချိုးယူလို့ရတဲ့လူတွေတော့ပဲနှစ်နာသွားမှာစစ်တပ်တွေကစစ်သားတွေလူလိုသူလိုအခွင့်အရေးရသွားမယ်လူလိုသူလိုကောင်းစားမယ်ပြည်သူပြည်သားဆိုတာပြောမနေတဲ့လူတူဝေးရပ်ပေါက်ရင်ဟိုစစ်တပ်ထောက်ခံတဲ့ကြံ့ဖို့ဖြစ်နေလို့ဆိုပြီးတော့တော်လှန်ရင်အောင်မြင်သွားရင်အခွင့်အရေးတွေမရမှာမဟုတ်ဘူးအားလုံးဟာဒီတိုင်းပြည်ပြည်သားမှန်သမျှကဒီဒီမိုကရေစီရဲ့အနှစ်သာရတွေအားလုံးခံစားရမှာ။နော်အဲ့တော့ဒီလောက်ကောင်းတဲ့စနစ်တစ်ခုပြောင်းလဲဖို့အတွက်ကိုဘာဖြစ်လို့မပါနိုင်ရမှာလဲ။ဘာဖြစ်လို့ဝင်မိုးရင်နိုင်ရမှာလဲ။နော်အဲ့တော့မဝင်းညံဘူးမပါဘူးနိုင်ငံရေးငါနဲ့မဆိုင်ဘူးနေတော့အခုကိုယ့်လယ်ဘင်းကိုလာပြီးကြိုးကွင်းဆွတ်တဲ့အချိန်ကျတော့ကျွန်တော်တို့လှုပ်ခေါ်ပါတဲ့ထိုင်းနိုင်ငံတက်လာခြင်းတို့ဘာဖြစ်လို့လဲဆိုတော့မဲနှိုက်တာပေါက်လို့တဲ့။အဲ့ဒါပဲ။အော်နိုင်ငံရေးတာကိုနဲ့မဆိုင်လို့ပြောလို့မရဘူးအားလုံးနဲ့တက်ဆိုင်နော်အခုကဲကောင်းကောင်းမွန်မွန်ကိုယ့်အိမ်မှာအစည်းအဝေးအဆင်မပြေလို့ဒီပတ်ငွေချင်းရတယ်အလုတ်ကောင်းလို့ဟုတ်လားမောင်ဖြူရေတက်လာပါမောင်နေရေတက်လာပါနှမ်းခေါ်တော်မှခင်ဗျားတို့မှတွားပိုင်ခွင့်မရှိတော့မရှိတော့ဘူးဟုတ်တယ်အဲ့တော့နိုင်ငံရေးကကိုနဲ့ဆိုင်တာမဆိုင်ဘူးအဲ့ဒါစဉ်းစားနော်အထမ်းနိုင်ငံသားတွေထိုင်းနိုင်ငံသားတယောက်ကဘာပတ်ပြီးတော့ဘယ်နိုင်ငံထွက်ပြီးအလုတ်လုပ်လဲတိုက်လို့ထွက်လုပ်လို့ရတယ်ဒါပေမဲ့သူတို့ထွက်လို့ဆံမလို့သူတို့နိုင်ငံမှာသူတို့လူတယောက်အတွက်စီးပွားရေးအေးဆေးရှာဖွေစားတောက်လို့ရတယ်လူအဲ့လိုထွက်လို့မယ်ဆိုလေလူတယောက်ကလွတ်လပ်ပိုင်ခွင့်နေပြာကိုယ်ဝင်းကိုစားဖို့အတွက်အလုံးလောက်တာတောင်ဘယ်ဟိုတွားလို့လို့မရအောင်ညာအောင်တွားလို့လို့မရဘူးပြည်တွင်းထွက်ဘာပဲလောက်ကမယ်ပြည်ပထွက်လို့မရဘူးဆိုတော့ပိတ်ပင်တဲ့အမိတ်တွေဘလောက်ရုံမှအောက်တန်းကြတယ်ဆိုတာစစ်တပ်ထောက်ခံတဲ့ကောင်တွေမင်းတို့စဉ်းစားကြည့်နော်အဲ့တော့ဒီတော်လန်ရေးဟာတနိုင်ငံလုံးနဲ့စိုင်နဲ့တော်လန်ရေးဒီထက်ဆိုးတဲ့အရာတွေနောက်ထပ်အများကြီးလာအောင်မယ်။ဟောနောက်ထပ်ချမ်းသာတဲ့တထေးအနေနဲ့ကိုနေ့ကပြောလို့ကိုနဲ့မဆိုင်သလိုနေကြမယ်။အော်ကိုမိသားစုမဲပေါင်းမှထွက်ပြေးမယ်ဆိုရင်တော့ပြေးခွင့်မရှိတော့ဘူး။
Ano tolan ye wen yan tin na mon yan tin ya wu la. Di tolan ye khan myan pyaw raw lo at la ma lo at la wu so la do. Lu tu u tyaw chin si ati ti ya ne ko song phyat ja bi do. No? Tano ro wa cha li ba phit le. A mhet chwe da ko khan ni ya le. Da tano a ku pyaw wa ya saka de di ma houn ma man lout tyan pyaw da la. A man tya ko pyaw wa da la so la ko ye au naw ne ko ko sin sa ja bi do. No? Tano ro wa do di ma tya de sa ni ma pyaw ja ma chin.ဒီစနစ်အမြင့်မပြတ်မချင်းကျွန်တော်ရတဲ့နေရာရတယ်လို့တော်လှန်တိုက်ခိုက်သွားမှာပဲရှင်းရှင်းလေးပဲကဲဒါကတော့ကိုစီပြောတဲ့သတင်းလေးပဲဖြစ်ပါတော့ကဲပြပအလုပ်ထွက်ခွင့်ကိုပိတ်ပင်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော်တော်လေးကိုဂေးရိုက်တာဖြစ်ပါတော့နောက်ပြီးတော့ဒီကိစ္စလည်းတော်တော်လေးကြီးမားတယ်လို့ပြောပါမယ်เนาะအဲ့တော့အခုချိန်ပါပေါ့เนาะဒီဘောမအဖွဲ့တွေလည်းပေါ့เนาะဒီပြန်ပြီးတော့ပေါ့နော်ဒီစနစ်တွေမှန်လားမှန်လားသုံးသပ်ပြီးတော့ပေါ့နော်ပြန်ပြီးတော့တွန်းလန့်တက်တယ်ဆိုတွန်းလန့်တက်တယ်အကြောင်းပေါ့နော်ကျွန်တော်ဒီကနေ့ပြန်ပြီးတော့ပြောကြရတဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်ဗီဒီယိုအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ